ချင်းနဲ့စစ်မှားမတရားတာမရှိဘူးဆိုပေမဲ့1864ခုနှစ်ကထုတ်ပြန်ခဲ့တဲ့ PP ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေအရစစ်ပွဲတွေမှာတော့လိုက်နိုင်ရမယ့်ကန့်သတ်ချက်တွေရှိရာသိထားသင့်ပါတယ်။စစ်ဖြစ်ချိန်မှာတော့လူသားတွေရဲ့ဂုဏ်သိက္ခာကိုအ ਨੇ ဆုံးအခြေခံတန်ဖိုးလောက်တော့ထိမ့်သိမ်းပေးနိုင်မှုရည်ရွယ်ပြီးဘသူတွေနဲ့ဘယ်ယာတွေကိုတိုက်ခိုက်နိုင်တယ်ဘသူတွေနဲ့ဘယ်ယာတွေကိုတော့မတိုက်ခိုက်ပဲကာကွယ်ရမယ်ဆိုတာပြဋ္ဌာန်းထားတာဖြစ်ပါတယ်။ပြည်သူများပြည်သူတွေကိုလုံးဝပြစ်မှတ်ထားလို့မရပါဘူးပြစ်မှတ်ထားတဲ့သူကစစ်ရဇဝတ်မှုကိုကျွလွန်တာပဲဖြစ်ပါတယ်ပြည်သူတွေဟာသူတို့လိုအပ်တဲ့အကူအညီကိုရပိုင်ခွင့်ရှိပါတယ်ဖမ်းဆီးခံရသူများသူတို့အတိတ်မှာဘလို့အရာတွေကျွလွန်ခဲ့ပါစေညှဉ်းပန်းနှိပ်စက်ပြီးဆိုးဝါးစွာဆက်ဆံမှုမပြုဖို့ကန့်သတ်ထားပါတယ်သူတို့အသက်ရှင်အောင်ဂုဏ်သိက္ခာကိုထိမ့်သိမ့်နိုင်အောင်အစာရေစာပေးပြီးသူတို့ချဲ့တဲ့သူနဲ့ဆက်သွယ်ခွင့်ပေးရပါမယ်အတရားရသူများစီးမှုတွေဟာအသက်ကယ်သူများဖြစ်လို့သူတို့အလုပ်သူတို့လုပ်ခွင့်ပေးပြီးတိုက်ခိုက်ခြင်းမပြုရပါဘူးနာတရားဖြစ်သူတွေဟာဘသူဘက်ကဖြစ်ပါစေကုသမှုခံယူခွင့်ရှိပါတယ်စစ်လက်နက်ကက်ကက်ချက်လက်နက်တွေဘလို့ပဲပို့ပြီးတိုးတက်လာပါစေပြည်သူနဲ့စစ်ရေးရသူများကိုခွဲခြားနိုင်စွာမရှိတာမျိုးဖြစ်နိုင်တဲ့အတွက်ကန့်သတ်ချက်များတိုင်းသာလက်နက်ကိုအသုံးပြုရပါမယ်ဒီချက်တွေအလုံးဟာနောက်ဆုံးမှာပြည်내တင့်မြတ်ရေးကိုတည်ဆောက်နိုင်ဖို့ရည်ရွယ်ပြီးထုတ်ပြန်ထားတဲ့ကန့်သတ်ချက်တွေပဲဖြစ်ပါတယ်